Ladies and gentlemen, guys and gentlemen, my name is Swan Fugula, came from 72 Culture. So, who makes you to know a pagination system in Java? Pagination the post to town of CHM and makes you the page who post Nasay those ever pop yam, the town she is a page as a pure water, or the page who Nasay pop yam, so a little general page query system is not the yam. And to know my post to Miaji she will lobby. เนาะแต่ကျွန်တော်မှာပို့စတေကအများကြီးမရှိသေးတဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့နောက်ပို့စတေအလုံးအော်တိုဂျန်နရိတ်လုပ်လိုက်မယ်။မိတ်ဆွေလည်းအော်တိုဂျန်နရိတ်လုပ်လိုက်။ရင်းနှီးနံပါတ်တက်ကဒီဂျန်နရိတ်ဒေတာတော့ကိုဒီဒီဒီဆိုင်နော်။အာဂျန်နရိတ်ဒေတာတော့ကိုဒီအဝဆိုင်။အဒီဆိုင်တော့လိုက်မိတ်ဆွေကဒါမျိုးတွေ့ရမယ်။တွေ့ရတဲ့ခါကျရင်ကျွန်တော်တို့ကတမိုးနှစ်ခုကိ
န်းနဲ့နံပါဆိုပြီးတော့1000ကနေကျွန်တော်1000ဒီခု10000 1000 1000 1000ဒီ generate လုပ်မယ်။ဒီအောင်ဆုံးနှစ်ခုကျွန်တော်ဖျက်လိုက်ခဏကြာမိတ်ဆွေကိုကျွန်တော်ဘာလုပ်လဲတည်လာမယ်။ဒီကောင်ကကျွန်တော်ရဲ့ tag တဲ့အတွက် post ရဲ့ tag တဲ့အတွက်ဒီကောင်က content အတွက်နော်ပြန်ကျွန်တော် json format နဲ့ယူမယ် json format နဲ့ complex data နဲ့ simple data မှာ simple ကိုယူရတာ complex data ပြည့်တနာရှိလို့မဟုတ်ဘူး complex data အားလုံး array နဲ့ပြီးတာ json object နဲ့ array ရဲ့မှာမှာ array ရဲ့မှာမှာ json object စပြည့်3ဆင့်သွားတာဒါကော2ဆင့်ဆိုတော့ပြီးတော့ကျွန်တော်လိုတာလည်း2ဆင့်ပဲလိုရတဲ့အတွက်ကြောင့်နော် complex data simple json ဆိုယူထားလိုက်ဒါကတော့ကျွန်တော်တန်ဖိုးထပ်ဖြည့်လို့မရအောင်မလားအဲ့တော့ရတယ်ကျွန်တော် row 100ယူမယ်ဆိုပြီးတော့ generate လုပ်ခိုင်းလိုက်အဲ့တော့ generate ဆိုပြီးမှာမိတ်ဆွေညာဘက်မှာလာနေgenerate နေတာရခဏဆောင်းရတယ်သူက auto generate လုပ်ပေးနေတဲ့ post 100စာလေးနော်အဲ့တော့ခဏလေးဆောင်ခဏဆောင်းတူ post ရရပြီရရကျွန်တော် control a နဲ့ copy ကို control c နဲ့ထည့်ပြီးရင်ကျွန်တော်တို့ရဲ့ heading page မှာ excerpt ထဲမှာ right click toggle new ဆိုပြီးတော့gm gen data.json ဆိုပြီးတည်ဆောက်လိုက်ပြန်အဲ့ထဲမှာကျွန်တော်ဆုံး copy ကူးတဲ့ဟာကိုပြစ်ထည့်ပေးလိုက်ဟုတ်ပြီနော်ဒါရီအားလုံးကျွန်တော် generate လုပ်တဲ့ data တွေပေါ့နော် okay အဲ့မှာကျွန်တော်စတော့မယ်စမယ်ဆိုတော့ကျွန်တော် internet ကိုပိတ်လိုက်လို့ရပြီ internet ဖိုးစားမှာဆိုလို့ internet ကိုကျွန်တော်က disconnect လုပ်လိုက်မယ်ဒီဘက်ကဖုန်းဝိုင်းလည်းကျွန်တော်လှမ်းပြီးဖြုတ်လိုက်တော့မယ်အဲ့တော့ကျွန်တော်တို့ခုဘာလုပ်မှာလဲဆိုတော့အဲ့ဒီ json file နဲ့ data တွေအားလုံးသွားဖတ်မယ်ဖတ်ပြီးတော့ကျွန်တော်တို့ post အဖြစ်လှမ်းထည့်ပေးမယ်အဲ့ဒီတော့ကျွန်တော်နောက်ထပ် file တစ်ခုတည်ဆောက်လိုက်မယ်ဒီလိုအလုပ်လုပ်ဖို့အတွက် php gmgendata.php ဆိုပြီးတော့၎င်း gendata.php ရဲ့ဘာလုပ်မှာလဲဆိုတော့ကျွန်တော်က file ကနေပြီးတော့ json data လှမ်းယူမှာနောက်ဆက် data ဆိုပြီးတော့ကျွန်တော်ဘယ်ကနေလှမ်းယူမှာလဲဆိုတော့excel folder တွေကအဲ့တော့ကျွန်တော် file လမ်းဖတ်မယ် gap gap file content ခါမ gap file content ဟုတ်ပါတယ် file cond content file content ဆိုပြီးတော့အဲ့ဒီ function မရှိဘူးဖြစ်နေအဲ့တော့ကျွန်တော် file ဖတ်တဲ့ method တခုကျွန်တော်ပေးနေ gap content လာ gd gap _ cond content အဲ့လိုမရေးပဲねကျွန်တော်တို့က file get content ပါ file get content အလိုမင်းစဉ်းစားလိုက်ရတာဘယ်ကနေယူပါလဲဆိုတော့ကျွန်တော်တို့ကအဲ့ဒီ excel folder မှာရှိတဲ့ဒီ get data.json နေရနော် gem sorry gem data.json နေရနေဟုတ်ပြီမလားအဲ့တော့ data ရလာရင်မိတ်ဆွေမမပြောနေမှာအကူထုတ်ကြည့်လိုက်၎င်း data ကိုကျွန်တော်အခုလာပြီးတော့မှတစ်ချက်ဒီကနေတစ်ချက် run ရမှာဒီမှာ copy ထားလိုက်တော့ဘယ်ကနေလဲဆိုတော့ကျွန်တော်က local host locn local host တဲ့ကနေပြီးတော့ simple blog တွေကမှကျွန်တော် gem data.php ကိုရန်ကြီးလိုက်ဒါဆိုရင် file get content json file open string no first no set file directory ကအဲ file မတွေ့ဘူးဖြစ်နေနော်အဲ့တော့ gem data gem gem data data gem gem data အော်ဘယ်တွေရလဲ asset တွေကasset တွေက gen data လို့ပြောအဲ့ဒါမှာကျွန်တော် refresh လုပ်ရင် define data ရဲ့အားလုံးရလာမှာအဲ့ဒီ data အားလုံး string value နဲ့ဖြစ်နေတယ်တကယ်တော့သူတို့ကျွန်တော် json ပြန်ပြောင်းပေးရမယ်အဲ့တော့ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ json ဆိုပြီးတော့ json decode လုပ်လိုက်မယ် json json decode json decode ဘယ်ရအောင်လဲ data ကို json decode လုပ်ပြီးတော့ demo ကိုပြန်ယူဖို့အတွက် true parameter ပေးထားလိုက်ဒါဆိုရင်ကျွန်တော်က json data ရလာပြီအခုမိတ်ဆွေတို့ json ကိုဖြည့်ထုတ်ကြည့်လိုက်ဒါဆိုကျွန်တော်တို့ refresh လုပ်လိုက်ရင်read to string conversion ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တည်အောင်လို့ echo ဆိုပြီးတော့ pretext နဲ့ message ကိုဖြည့်ထုတ်ကြည့်လိုက် dot ဆိုပြီးတော့ print r ဘာအောင်လဲဆိုတော့ json data ကို return value ကိုယူမယ်ဆိုပြီးတော့ခဏလေးစောင့်ကျွန်တော်ဖုံးလာလို့ okay ဖုံးကအလုပ်အပ်တဲ့ဖုံးတခြားရေးမယ်ဆိုတခြားရေးရင်လည်းအလုပ်အပ်တယ် okay အဲ့တော့ဒီမှာလာပြီးတော့ကျွန်တော်တရားယူ true ဆိုပါအောင်အဲ့တော့ true ဆိုပြီးတော့ဒီမှာလာ refresh ပြန်လုပ်ခြင်းတရားဖြစ်အောင်ပါနော် okay json
array မှာ json object ရှိရင်အဲ့တော့ဒါဒီကကျွန်တော်ကဒါလုပ်ချင်တာမဟုတ်ကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ for each လို့နဲ့ loop ပဲပတ်ဖြစ်ချင်တာ for each for each ဘာအောင်လဲဆိုတော့ရလာတယ်အာဒီ json လို့မပြောရဲတို့ကျွန်တော် post တွေလို့ပြောလိုက်မယ် post တွေ post တွေလို့အဲ့တော့ post post တွေကိုမှ dollar sign ဟိုခံပါအောင် dollar sign post လို့ပြန်ပြောင်းပြီးအဖြေထုတ်ပါအဲ့တော့ post တစ်ခုချင်းစီမှာဘာတွေပါလဲ title ပါ content ပါမယ် title ပါမယ်ဒါပေမဲ့ကျွန်တော်တို့က database ထဲကို post တစ်ခုချင်းစီထည့်ရင်ဘာတွေလိုရလဲမိတ်ဆွေလာကြည့်လိုက် post generator မှာ insert post ဆိုပြီးတော့ insert ဟိုမှာ insert post အပစကပြောနေဒီလက်ကမရအောင်မင်းစပ်ပို့ဆိုပြီးလာကြည်လိုက်ရင်မိတ်ဆွေဒါမျိုးတွေ့ရနိုင်မယ်ကျွန်တော်လိုတဲ့ data ကအချက်ကဘယ်နှချက်1 2 3 4 5 6အဲ့ဒီချက်တွေကိုလည်းကျွန်တော် generate လုပ်အောင်မယ်ဒီတော့ကျွန်တော် number 1က title ကို generate လုပ်ပြမယ်ဘယ်ကနေလဲအဲ့ post တစ်ခုစီခွဲထုတ်လိုက်တဲ့ post ကနေရလာတဲ့ array ရဲ့ index title index ဆိုပြီးဖြည့်ထုတ်ပြမယ်နော်ဒါကိုကျွန်တော် echo လို့ထုတ်မယ်ပြီးရင် library လေးခံလာမယ်နော်okay အဲမိတ်ဆွေတန်းကြည့်လိုက်ဒါဆို title တိတက်အဖြေထွက်လာပါじゃ title တစ်ခုပြီးတစ်ခုပေါ့ library နဲ့မိတ်ဆွေတို့မရှင်းရင်ကျွန်တော် horizontal library နဲ့ရှင်းပြရမယ် hr ပေါ့နော် oh come on you sucker ဟိုလောက်ဆိတ်ဆိုပေါ့ hr okay refresh တစ်ချက်လိုက်လိုက်ရင်ဒီမှာ library ကိုကြည့်လိုက်ရနော်ဒါ title တွေရှိရှိပဲ title ကနည်းနည်းတော့ရှိနေကျွန်တော်တို့အလုံးတရာတွား generate လုပ်ထားလို့လीနော်အဲ့လိုပဲကျွန်တော်တို့က title ကိုခဏ online အောင်ဝါးဖြစ်တဲ့ကြောင့် title ကတိုင်းအောင်သွားပြီဆိုရင်ကျွန်တော်ကဒုတိယကကြတော့ content အတွက်ဒီ content เนาะအဲ့ content အတွက်လည်းကျွန်တော်တို့မှာရှိပြီးသားဒီ post မှာ make sure ကြည့်လိုက်ရင်အဲ title တစ်ခုပါတယ် content တစ်ခုပါလေကျွန်တော်တို့ရဲ့ json ဟုတ်မလား title ပါတယ် content ပါတယ်တစ်ခုဒီတိုင်းပါเนาะအဲ့တော့ content ကိုကျွန်တော်ဘယ်လို generate လုပ်မလဲဆိုတော့အလွယ်လေးပဲပေါ့ဘယ်လိုလဲဆိုတော့ဒီမှာ live seo ondn ဒီ content လို့ပြောလာဒီမှာကျတော့ dollar sign content လို့ပြောတာခဏကြာအထည့်အောင်လို့เนาะ refresh လုပ်လိုက်ရင် content တွေအများကြီးပဲ make sure တစ်ခုချင်းစီမှာအများကြီးနေเนาะမကြီးလက်ဆွဲချဆွဲချအမှ content တစ်ခုပြီးနောက်ထပ်ဆွဲချနောက်ထပ် content တစ်ခုတွေ့မလားစားဖြစ် content တွေရတယ် okay အဲ့တော့ကျွန်တော်က type တွေလည်း channel တော့မယ် type ကကျွန်တော်နှစ်မျိုးပဲရှိရယ် free လား pay လား one လား two လားအဲ့တော့ကျွန်တော်ဟိုဒီမှာ like types type ဆိုတဲ့ array တိဆောက်လိုက်မယ်၎င်း array ထဲမှာကျွန်တော်ကဒါ short array เนาะ one နဲ့ two နဲ့ပဲထားထားလိုက်မယ်ဟုတ်တယ်မလားပြီးတော့ကျွန်တော် type ကို generate လုပ်မယ်ဆိုတော့ on wire ဆိုတော့ on wire ကောင်တွေကကျွန်တော်ဖြတ်ထားလိုက် comment ခံထားခဲ့လိုက်ဟုတ်ပြီအဲ့တော့ဟိုဘာတော့လို့ရnumber 3 ကကျွန်တော်တိုက်ဆိုတော့ဥမာ dollar sign type equal ဆိုပြီးတော့ကျွန်တော်ပြမယ် dollar sign type equal ဆိုပြီးတော့ဟိုအပေါ် type arrays ကနေပြီးတော့ index number တစ်ခုယူရမယ်၎င်း index number ဘာလဲဆိုတော့ကျွန်တော်တို့ i ကို0လို့ထားလိုက်မယ်ပြီးမှတစ်ခေါက် looping ပတ်တိုင်းမှာ၎င်း i ရဲ့တန်ဖိုးကို plus plus ဆိုပြီး12ခိုင်းမယ်ဟုတ်ပြီနော်i ကို0လို့ထား12မယ်12ဒီမှာ၎င်း i ကို modulus ရှာတယ်၎င်း i ကို modulus ရှာပြီးတော့ဘာလဲလဲ2နဲ့ရှာလို့ရတဲ့တန်ဖိုးလို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ i ကို modulus ရှာပထမချင်း0ဒုတိယချင်း1တတိယချင်း0စတုတ္ထချင်း1စသဖြင့်ဖြစ်သွားလိမ့်မယ်ဘာကြောင့်လဲကျွန်တော် modulus ရှာဖြစ်တဲ့ကြောင့် i က1 2 3 4 5 6 7 8ဆိုပြီးတွားနေလိမ့်မယ်အမှ1ဖြစ်လာတဲ့အခါကျ modulus ရှာရင်ဟော1ပြန်ကျွင်းမယ်2ဖြစ်လာရင် modulus ရှာရင်0ကျွင်းမယ်နောက်ချင်း3ဖြစ်လာရင် modulus ရှာရင်1ပြန်ကျွင်းမယ်4ဖြစ်လာရင် modulus ရှာရင်0ပြန်ကျွင်းမယ်စသဖြင့်ရလာမယ်အဲ့တော့ကျွန်တော်ဒီမှာ echo ဆိုပြီးတော့ဖြည့်ထုတ်ပြမယ်ဘာနဲ့လဲဆိုတော့ horizontal library နဲ့ပဲ make sure အမြင်ရှင်းအောင်လို့ဒီမှာကျွန်တော် concatenate ခံပြီးတော့ဖြည့်ထုတ်ပြမယ်ဟော dollar sign i ကို modulus ရှာပါမယ်နော်အဲ့မှာလာကြည့်လိုက်ရင် refresh လုပ်လိုက်ရင်1 2 1 2 1 2ဆိုပြီးတော့အများကြီးရတာတွေ့လိမ့်မယ်အဲ့ဒီက1 2ကိုယူနေရတယ်နော် modulus ရှာပြီ။ Okay အဲ့တော့ကျွန်တော် type ကလည်းအောင်မြင်သွားပြီပေါ့ပြောမယ်ဆိုနော်။အဲ့တော့ type အောင်မြင်သွားပြီဆိုကျွန်တော် writer writer မှာလည်းကျွန်တော် writer 4ယောက်လောက်ထားလိုက်မယ်။ WRITERS writer များဆိုပြီးတော့ writer 4ယောက်ထားလိုက်မယ်။ပထမ writer နာမည်က wife ကိုလားဒုတိယ writer နာမည်က Piper ကိုလားတတိယ writer နာမည်က Cracky CICKY Cracky Shy Strother writer နာမည်က Nanga G ANNG G1 Nanga G okay ဒီနေ့ကနေကျွန်တော်တန်ဖိုးရေးယူပါဖြစ်တဲ့အတွက်ကြောင့် dollar sign WRID ရဲ့ writer က who writer ဆိုတဲ့ array တွေကမှာအဲ့ဒီကကျွန်တော်တို့ကဟဲ့တန်ဖိုးကိုယူမယ် oh sorry i တန်ဖိုးကိုဒီခါကျွန်တော်က၄ချိန်တွားခြင်းလေဆိုတော့ရလာတဲ့ i တန်ဖိုးကို modulus 4ဆိုပြီးရှာပြီးရင်ကျွန်တော်တို့သူ့ကို echo ထုတ် horizontal library လေးခံပြီးပြီးရင်ကျွန်တော်က dollar ခံထားပြီးရင်စပြီးတော့ဖြည့်ထုတ်ကြည့်လိုက် writer 4ယောက်ပြောင်းနေမြဲတယောက်ပြီးတယောက်နော်cracky shine nanga ji profile gula fiber gula cracky shine nanga စသဖြင့်အကုန်ပြောင်းနေလိမ့်မယ်အဲ့တော့ writer လည်းအောင်းသွားပြန်ပြီတပူချင်းစီအတွက်နော်ကျွန်တော် okay ပြီးရင်ကျွန်တော် image link image link ကတော့ကျွန်တော်မရှိသေးတဲ့အတွက်ကြောင့်မှာ image link များဆိုပြီးတော့ alliances link များဆိုပြီးတော့ရှိပြီးတဲ့ပုံတွေကယူမယ်တော်ကြာကြာကျွန်တော်မပြတ်သွားအောင်လေမရှိထည့်မှုမရှိဘူးလေကျွန်တော်မှာမရှိတော့ရှိပြီးတဲ့ပုံတွေကခဏပြန်ထည့်လာမယ်အဲ့တော့ရှိပြီးတဲ့ပုံတွေကိုချက်သွားခြင်းကျွန်တော် upload ထဲမှာပထမပုံက android studio ပုံ refactor rename ဆိုပြီးတော့အားလုံး copy ကူလာခဲ့
ပြီးမှကျွန်တော်ကပထမပုံပေါ့ဗျာပြီးရင်ဒုတိယပုံအတွက်လည်းအတိုင်းပဲကျွန်တော်ဒုတိယပုံပဲခဏတော့ကူရမယ်နောက်မှကျွန်တော်တို့က update လုပ်လို့ရအမေဆွေလို့ကျွန်တော် update လုပ်လို့မရတဲ့တင်ကန်းသာတင်ပြီးွားရနေနော်ပြီးရင်ကျွန်တော် comma ခန့် enter တစ်ချက်ပြန်ခေါက်တတိယပုံကကျတော့တတိယပုံက angular မဟုတ်ဘူး db ပုံလေးယူမယ် refactor အားလုံး copy ကူပြီးရင် cancel ပြန်လုပ်ပြီးမှကျွန်တော်တတိယပုံအတွက်ဆိုပြီးတော့ table ကုတ်ထဲမှာ titan ပုံထည့်ပြီးရင် comma ထပ်ခန့်ပြန်ကြော TV ပြန် master 64ကိုသွား refactor copy အားလုံးကိုပြန် cancel လုပ်မလာပြီကျွန်တော် double ကုတ်ခံဒီမလာပြီတန်ဖိုးထည့်ရပါရဆိုရင် image နဲ့ရတယ်၄ပုံလေးကိုပဲကျွန်တော်ဟိုအလုံးလုံးနေမယ်ဆိုတော့ dollar sign img link link equal ဆိုပြီးတော့ဟိုပေါ်က image links array ရမှာ item ဘိုးကို profile item ဘိုးကို modular ရှာမယ်4နဲ့အဲဆို0122လို့ပြောင်းနေမှာကျွန်တော်ဘာမှလုပ်စရာမလိုဘူးမေးသူသိချင်း echo ဆိုပြီးတော့ကျွန်တော်က horizontal library လေးခံပြီးတော့ echo ထုတ်ရမယ်ဒါဆိုကျွန်တော်အားလုံးမျှော်လင့်ထားတဲ့အတိုင်းဓာတ်ပုံတစ်ပုံဒီအားလုံးပေါ်လာတာဘယ်သူရဲ့ဓာတ်ပုံ၄ပုံပြောင်းနေလိမ့်မယ်နော် and ပြီးတော့ကျတော့ကျွန်တော်က subject subject ကတော့ကျွန်တော်၄ခုရှိတယ်မေးသူသတိထားမိလား subject က profile attribute subject array ထဲမှာမှာpolitical to war id affair new စာတစ်ဖြည့်ကျွန်တော်လေးခုရှိတာတစ်ခုဒီမှာကျွန်တော်က1 2 3 4ပဲလေဟုတ်တယ်မလား subject id ပဲထည့်ရတာဆိုတော့ id အတွက်ပဲထည့်ပြီးမှကျွန်တော်အောက်မှာလာပြီးတော့ dollar sign subject city subject equal ဟိုဘောကျွန်တော် subject arrays ကြီးတွေကမှာ item ဘိုးကို modular by 4နဲ့ရှာယူဒါဆိုရင်လည်းကျွန်တော်မျှော်လင့်တယ်လို့ပဲ echo ထုတ်မယ်ဒီမှာမိတ်ဆွေကိုကျွန်တော် horizontal library ခံပြထားပြီးတော့ထုတ်ရင်အဖြေအနေနဲ့ကျွန်တော်ဒီတိုင်းပဲထွက်လာမှာပဲ subject က1 2 3 4ပဲအဲ့တော့ကျွန်တော်ထည့်ဖို့ data အားလုံးကိုအစင်တစ်ဖြစ်သွားပြီဆိုတော့၎င်း data တွေကိုတကယ်တော့ထည့်နိုင်မယ်တကယ်ထည့်မယ်ဆိုတော့ကျွန်တော်ဘာလုပ်လဲအောက်ကကျွန်တော် insert post insert method ကိုခေါ်ပြီးတော့ကျွန်တော်ဘာတွေထည့်ပေးရုံနဲ့ပဲလဲ title မှန်ပြီ content မှန်ပြီ type မှန်ပြီ writer မှန်ပြီ writer မှန်တယ် img link img link ဒီမှာမလား img link မှန်တယ်ဘာလို့ကျွန်တော်တို့ဒီတိုင်းလာပြအောင်အော် type ပို့ရနော် subject အားလုံးပန်သွားရဆိုကျွန်တော်အလုပ်လုပ်လိုက်ရမယ်စင်ပြီးကြောင်းပေးလိုက်လုပ်မယ်ဆိုကျွန်တော်ကဒီ post generator file တော့ဒီမှာလာပြီးတော့ require လုပ်ပေးထားလိုက်အောင် require post generator ဘယ်တွေရလဲဆိုတော့ system gen လေးက post generator.php စင်ပြီးကြောင်းပေးပြီးတော့ကျွန်တော်တို့ဒီမှာ live refresh လုပ်လိုက်ရင်မလုပ်ခင်ကျွန်တော်မိတ်ဆွေကိုတစ်ချက်ပြမယ် local host ထဲကိုတွားခြင်းကျွန်တော်ရဲ့ database က post ပေါင်းဘယ်နှ post ရှိလဲဆိုတော့ပုံမှန်အဖြစ် simple blog ထဲမှာ post တွေကိုတစ်ချက်ကျင်အားလုံး post ဘယ်တစ်ခုရှိလဲဆိုတော့7ခုရှိတယ်အခုဒီမှာ generate ကျွန်တော်တစ်ချက်လုပ်လိုက်မယ် generate အောင်ရရည်လာကြည့်လိုက် browse လုပ်လိုက် post ပေါင်းဘယ်တစ်ခုရှိလဲဆိုတော့130တပူရှိသွားတယ်ဟုတ်တယ်မလားကျွန်တော်က100ထပ်တွင်တယ်သူ့မှာမဝင်ရှိတာ7ပူဆိုတော့အားလုံး130ပူဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့130ပူဆိုရင်တော့ကျွန်တော်စံတက်လို့ရပြီအဲ့တော့နောက်တင်ကတည်းကလက်တွေ့စံတက်မယ်ဒါအားလုံးမိတ်ဆွေ JSON file နေပြီးတော့ post ကို automatically generate လုပ်တဲ့နည်းပါ wifi ကိုလာပါ sandicora.org